မန္တလေးတိုင်းဒေသကြီးမှာ2016ခုနှစ်အတွင်းရင်တိုက်မှုဖြစ်စဉ်ပေါင်း2198မှုဖြစ်ပွားခဲ့ပြီးအဲ့ဒီဖြစ်စဉ်တွေကြောင့်သေဆုံးသူဦးရေ685ဦးရှိခဲ့ကဒဏ်ရာရရှိသူပေါင်း3410ဦးရှိခဲ့တယ်လို့အမှတ်14ရင်ထင်းရဲတပ်ဖွဲ့ခွဲရုံးကစုံစမ်းသိရှိရပါတယ်။မန္တလေးတိုင်းဒေသကြီးအတွင်း2015ခုနှစ်အတွင်းကရင်တိုက်မှုဖြစ်စဉ်ကြောင့်သေဆုံးခဲ့သူဦးရေဟာ632ဦးသာရှိခဲ့ပြီး2016ခုနှစ်မှာတော့ရင်တိုက်မှုဖြစ်စဉ်တွေကြောင့်685ဦးသေဆုံးခဲ့တဲ့အတွက်53ဦးအထိသေဆုံးသူဦးရေပိုမိုများပြားခဲ့တယ်လို့သိရပါဗျ။ဒါအပြင်မန္တလေးခရိုင်ခုနှစ်မြို့နယ်အတွင်းရင်တိုက်မှုဖြစ်စဉ်တွေမှာတော့2015ခုနှစ်ကရင်တိုက်မှုတွေကြောင့်သေဆုံးသူ184ဦးရှိခဲ့ပြီး2016ခုနှစ်မှာတော့သေဆုံးသူ193ဦးအထိရှိခဲ့တယ်လို့အဆိုပါရင်ထင်းရဲတပ်ဖွဲ့ခွဲရုံးရဲ့မှတ်တမ်းတွေအရသိရပါဗျ။မန္တလေးတိုင်းဒေသကြီးမှာ2016ခုနှစ်အတွင်းလိုင်စင်မဲ့မော်တော်ယာဉ်အစီး20ဖမ်းဆီးရမိခဲ့ပြီးစီကံပြည့်ယာဉ်တွေကိုအရေးယူခဲ့ရမှာမော်တော်ယာဉ်6240တစ်စီးဆိုင်ကယ်21645စီးအရေးယူခဲ့တယ်လို့သိရပါဗျ။မန္တလေးတိုင်းဒေသကြီးအတွင်းရင်တိုက်မှုဖြစ်စဉ်တွေညှော်နယ်စေဖို့အတွက်2016ခုနှစ်ဩဂတ်လကစတင်ပြီးအရက်သေးစားတောက်ဆောင်းမှုရပြီးမော်တော်ယာဉ်မောင်းနှင်ခြင်းမရှိစေဖို့အတွက်အမြန်လန်အဝေးပြေးလန်မျိုးရင်းလန်တွေမှာရင်အားလုံးကိုအေကိုဟော့တယ်စတာရီနဲ့စစ်ဆေးတာ2016ခုနှစ်အောက်တိုဘာလကနေဒီဇင်ဘာလအတွင်းမော်တော်ယာဉ်မောင်းနဲ့လိုက်ပါစီးနှင်းသူတွေအားလုံးအသက်ငယ်ထိုင်ကုန်ကပတ်ဝစ်စင်စီးနှင်းစေရတို့အတွက်လုပ်ငန်းအစီအမံတွေချမှတ်ပြီးပညာပေးလှုပ်ဆောင်တာတွေလှုပ်ဆောင်ခဲ့တယ်လို့သိရပါဗျ။